မေရီလန်းပြည်နယ်မှာပြသခဲ့တဲ့ PDF လူငယ်တွေအကြောင်းဖြစ်အမှန် Zoomers ရုပ်ရှင်အထူးပွဲကနေတော်လှန်ရေးရမုံငွေဒေါ်လာ 10,000 ရရှိခဲ့တယ်လို့ပွဲအစီအစဉ်သူတွေကပြောပါတယ်။ဒီသတင်းကိုသုတချမ်းသာပေးပို့ထားပါတယ်ရှင်။ဒေသစံတော်ချုပ်နိုဗမာ16ရက်နေ့မွန်လွဲပိုင်းကအမေရိကန်ပြည်ထောင်စုမေရီလန်းပြည်နယ်မှာမြန်မာပြည်ရင်းက PDF လူငယ်တွေအကြောင်းဖြစ်အမှန် Zoomers ရုပ်ရှင်ထူပွဲနဲ့ရမုံငွေဈေးအောင်ပွဲပြုလုပ်ခဲ့တာပါမေရီလန်းပြည်နယ်ရုပ်ရှင်ပွဲကနေတော်လှန်ရေးအတွက်ရမုံငွေဒေါ်လာ 12,000 ဝန်းကျင်ရရှိခဲ့ပြီးအမေရိကန်ပြည်ထောင်စုအတွင်းပြသခဲ့တဲ့ပွဲတွေကနေစုစုပေါင်းရမုံငွေဒေါ်လာ 5,000 ဝန်းကျင်ရရှိထားတယ်လို့ရုပ်ရှင်ဒါရိုက်တာကပြောပါတယ် Zoomers ရုပ်ရှင်ကိုမြန်မာတိုင်းနယ်စပ်မှာရိုက်ကူးခဲ့ပြီး PDF လူငယ်တွေကိုယ်တိုင်ပါဝင်သုံးဆောင်ထားတာပါကျွန်တော်ကဟောလို့မှာအဓိကတော့ documentary တွေရိုက်တယ် music video တွေရိုက်တယ်ပေါ့နော်ဒီတော်လန်ရေးကာလမှာခါကျော်ကျွန်တော် regular documentary တွေ music video တွေကျွန်တော်မရိုက်တော့ပါဘူးကျွန်တော် LA မှာဆိုရင် downtown LA တို့ Santa Monica တို့ Hollywood မှာဆိုရင်ကျွန်တော်ဆန္ဒပြကြတယ်ဒီဆန္ဒပြတဲ့အချိန်မှာ documentary အနေနဲ့ကျွန်တော် video cover တွေလိုက်ရိုက်ပြရပေါ့တစ်ချိန်တည်းမှာလည်းပေါ့နော် internationally awareness ရအောင်လို့ပေါ့နော်ဒီရုပ်ရှင်ရိုက်ဖို့ကျွန်တော်ဆုံးဖြတ်ခဲ့တယ်ဆုံးဖြတ်တဲ့အချိန်မှာလည်းဒီဇက်လန်ကိုဗမာပြည်နေတဲ့ငယ်ချင်းအနေနဲ့ပေါ့နော်တကယ်ဖြစ်ရမှန်တွေကိုမြေပြင်မှာတကယ်လှောက်ရှားနေတဲ့ကလေးတွေနဲ့အင်တာဗျူးတွေပေးပြီးမှကျွန်တော်တို့ဒီဇက်လန်ကိုပေါ့နည်းနည်းပြင်ဆင်ရေးယူမှကျွန်တော်ရိုက်ကူထားတဲ့ဇက်လန်လေးဖြစ်ပါတယ်ဆိုမားဆီယုရှင်ကိုကမ္ဘာနိုင်ငံမှာဆန္ဒနိုင်ငံမှာပြသနိုင်ခဲ့ပြီးမြန်မာမျိုးဒေါ်လာရဲ့အကြောင်းအရာနဲ့အမှုပညာပေါ်ပြချက်တွေကောင်းမွန်တာကြောင့်ယုရှင်ပွဲတော်တွေကပေးအပ်တဲ့စုပေါင်း၁၁ခုအထိဆိုမားဆီယုရှင်ကရရှိထားပါတယ်။ယုရှင်ရဲ့အဓိကရည်ရွယ်ချက်ကနိုင်ငံတကာအဆိုရနဲ့ပြည်သူတွေကိုမြန်မာပြည်ရင်းအခြေအနေတွေကြောင်းသတင်းစကားပေးချင်တာဖြစ်ပါတယ်။အမှုပညာလက်နက်ဆိုတဲ့အင်မတန်မှတိကျတဲ့လက်နက်ကိုဖြစ်ပါတယ်။ဒီလက်နက်နဲ့ကျွန်တော်တို့အာဏာရှင်တွေတိုက်ပွဲဝင်ကြတယ်၊တိုက်ပွဲဝင်နေကြတယ်။အခုလည်းပေါ်တော့ဒါအမှုပညာလက်နက်ကိုကျွန်တော်တို့တဲ့ဒေသကားပေါ့နိုင်ငံတကာကိုပြည့်ချင်တဲ့ဒေသကားတွေကိုဖြတ်ဝေနေမှာဖြစ်တဲ့ကြောင့်ကျွန်တော်ဒီတိုက်တွန်းချင်တာတော့ဒီဒေသကားတွေကျွန်တော်တို့ဖတ်ပြီးတော့ဝေပေးနိုင်ဖို့ညှော်လင့်ချောင်းလေးပဲကျွန်တော်ဒီနေ့ပြောချင်ပါတယ်ရုပ်ရှင်ပြပွဲမှာပြပရောက်ဆိုတော်တွေကတော်လှန်ရေးတချင်းတွေနဲ့ပြောပြခဲ့ပြီးရမုံငွေရရှိရေးအတွက်ရုပ်ရှင်မတရားပစ္စည်းတွေကိုလေးလံတင်ရောက်ချတာတွေလည်းပြုလုပ်ခဲ့ပါတယ်။ဒီရုပ်ရှင်ကရရှိလာတဲ့ကြိုးမြတ်အားလုံးကိုကျွန်တော်တကယ်မြေပြင်မှာတိုက်ပွဲဝင်နေတဲ့သူရဲကောင်း PDF ဂျန်စီတွေလူငယ်တွေအားလုံးကိုအပြည့်အဝလူတန်းမှဖြစ်ပါရဲ့ဆိုတော့ပြောကြားလို့ပါတယ်။ရုပ်ရှင်ပြပွဲပြီးမှရုပ်ရှင်မှာပါဝင်တိကျဆောင်ခဲ့တဲ့ PDF လူငယ်တွေနဲ့အမေရိကန်ရောက်မြန်မာတွေအွန်လိုင်းကနေတက်ဆက်အပြန်လည်မေးခွန်းမေးမြန်းဆွေးနွေးတာတွေလည်းပြုလုပ်ခဲ့ပါတယ်။မြန်မာက PDF တွေကြုံတွေ့နေရတဲ့အခြေအနေမှန်တွေနဲ့လိုအပ်ချက်တွေကို PDF လူငယ်တွေကရှင်းလင်းပြောဆိုခဲ့ပြီးလိုအပ်ချက်တွေကိုကူညီလူဒန်းပေးဖို့မြစ်တမ်းရပ်ခံခဲ့ကြပါတယ်။ကျွန်တော်တူတာချန်တာပါ။